ဒီကိုအရင်ကတည်းကအဲ့ဒီအခုချိန်နေမြို့မှာပေါ့เนาะတကယ်ဟိုစစ်မှန်တဲ့အမှုပညာသမားတယောက်ကျွလင့်သွားရတဲ့အတွက်ညီတို့အရန်ကိုများစွာပေါ့เนาะဂီတာလောကအနေနဲ့များစွာ ဝန်နေမိပါတယ်အားလုံးဖိုးလေးကိုချက်တဲ့ပြဿနာတွေအားလုံးနေနဲ့ရောနေလို့နေပညာသမားအငယ်တွေအနေနဲ့ရောပေါ့เนาะဒါဖိုးလေးအတွက်အရန်ကိုဝန်နေရပါတယ်အချိန်တိုင်းတာတခုအတွင်းမှာသူ့ရဲ့စူးစမ်းအထုတ်မှုတွေများများတက်ရှင်နေတဲ့မျိုးပဲသူ့ရဲ့သူခံစည်းခဲ့ကြတဲ့အားလုံးကလည်း ဒါပေမဲ့သူဒီဂီတလောကထဲမှာရှိနေတယ်။နုပညာလောကထဲမှာရှိနေတယ်လို့တယောက်လို့သူ့ရဲ့တခြင်းနဲ့သူ့ရဲ့ဆိုတဲ့မှုကိုခံနိုင်မှန်း။ဒါရီအားလုံးကတကယ်လို့အရန်လေးထားအားကြနေရမှာဆိုတော့သူ့ရဲ့ပရိသတ်တယောက်အနေနဲ့ရောသူ့ရဲ့မိတ်ဆွေတယောက်အနေနဲ့ရောသူ့တခြင်းတွေကိုကြိုက်တဲ့လူတယောက်အနေနဲ့ရောနောက်တစ်ခါသူနဲ့အတူတူအလုပ်လုပ်ခဲ့ဖို့တဲ့လူတယောက်အနေနဲ့ရောအရန်ကိုနှစ်မျ
yang suai mide. ไม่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 คิดได้ด้วยตัวเนี้ยมาโซ่ไม่เอาดูโซ่ยืนเหรอจะตัวใดเลยตู้ด้วยตู้ไปแต่ก็ไม่รู้เพียวไปมาเลยไม่รู้เปอร์ฟอร์มอะไรเลวอะไรเลยเขาบอกตู้กีตาร์ตู้เซมเปียลาแล้วดีที่ไว้เนี่ยตู้โซ่ละเซมเปียลาอะไรไม่รู้ตู้ตู้ได้อารมณ์ว่ากูได้แทบไม่ย้ายไปตายยังอ่ะตู้เขี้ยวโซโซโรยบอกน้องบ้านเพื่อตู้เลยตู้ยังน้องว่าตู้เลยแต่ตู้ยังมีตู้เลยจ้าไลฟ์ทีวีไลฟ์ตัวไลฟ์แต่ในบ้านอะไ
ရင်လေးကအဲ့လိုခုနပရိဒါစိတ်ကတော်တော်ရှိတာဥလိုနေတွေပါသွားပြီဆိုရင်အဲ့တုန်းကတော့ကားနဲ့တမျိုးနဲ့တမျိုးကားနဲ့ကူးရတယ်အဲ့ကြောင့်သူကအကုန်လုံးဒီအဆိုတော်တွေဒီဝိုင်းသမားတွေအကုန်လုံးရှိရှိတိမှပစ္စည်းတွေအားလုံးအထုပ်တွေအားလုံးကိုသူကိုယ်တိုင်တည်ပြီးတော့အဲ့ဒီကားခေါင်ဘိုးပေါ့တင်ပေးတာအကုန်လုံးတယောက်မကြံပြီးအကုန်လုံးအကားပေါ်တက်ပြီးတော့ကားပေါ်မှာလူပြည့်ပြီးဆိုမှသူကနောက်ကနေပြီးတော့စပယ်ရလိုမျိုးဘယ်ပြီးမောင်းဆိုပြီးတော့အဲ့ဒါကြောင့်အမှတ်တရပါပဲသူကသူကဘယ်တော့မှအဲ့လိုတကူအောင်ဆန်တဲ့စိတ်အဲ့လိုအဲကိုကိုပဲကိုကြည့်တဲ့စိတ်မရှိဘူးအားလုံးတော်တော်ကိုပဲအဲ့ခရေကသူရဲ့ပရာဟိတစိတ်ဓာတ်ကတိခဲ့ရတာလေခိုးလေးကနီနီတို့နဲ့အတူတူပေါ့ခရီးတွေလည်းအများကြီးသွားခဲ့ပူပါတယ်တချင်တွေလည်းအများကြီးဟိုဆိုခဲ့ပူပါတယ်ချင်းဆိုရဲအခါတိုင်းမှာလည်းတကယ်ဟိုဟိုနီတို့ကိုအနုပညာဟိုပေါ့နော်အမြဲတမ်းလက်ဆက်ကမ်းပေးခဲ့တယ်ဘဝရေးရာအနုပညာရေးရာအမြဲတမ်းတုံ့တင်ဆုံးပါခဲ့တယ်တွေ့တိုင်းမှာနီနီကိုဟိုတုံ့တင်ပေးတဲ့အရာတွေမှာပေါ့နော်နီနားထဲမှာဆွဲချက်နေတဲ့စကားလေးတစ်ခုံးကဟိုးလေးကအဲငါကအသပြာအတွက်ဘယ်တော့မှချင်းဆိုဘူးအဲပေါ့နော်ဟိုဟိုပေါ့ဟိုအနုပညာကိုအနုပညာကိုချစ်တဲ့စိတ်တစ်ခုရဲနဲ့တချင်းဆိုခဲ့တာအဖိုးလေးကအရင်လဲတချင်းဘယ်ခေါမလဲအများနဲ့ active ဖြစ်နေတဲ့အဆိုတော်တူဖြစ်ပါတယ်။ဒါကြောင့်မို့ဘရောမသူအတပြာအတွက်လဲဘရောမအလုံးမလုပ်ခဲ့ပါဘူး။ဖိုးလေးဒီနီရဲ့ရင်ထဲမှာပြည့်တတိအားလုံးရဲ့ရင်ထဲမှာအစင်ထာဝရအဖိုးလေးရဲ့တချင်းတွေကခွန်အားတွေအများနဲ့ပေးနေမယ်ဒလိုပဲပေါ့နော်။ဟိုအများနဲ့လဲရှိနေပါမယ်ဖိုးလေးလဲကောင်းရမွန်ရဘွားကိုရောက်လိမ့်မယ်လို့လည်းဒါယုံကြည်ပါတယ်။